ဒီနေ့ကြံတော့ထဲဘာမှတော့မပြင်ဆင်ဖြစ်ပါဘူးဟုတ်ကဲ့မတ်တရားတော့မရှိပါဘူးငယ်ငယ်တုန်းကတော့ဟိုမမို့တို့နဲ့လေမင်းသမီးတွေအများကြီးနဲ့မင်းသမီးလောက်ခါစားတော့အဲ့ဒီကရှောက်လေကြတာအရင်အပြတ်ဟိုကောင်းနေရန်ကုန်မှာလည်းတစ်ခါမှတကြံမကြဘူးသေးတော့မင်းသမီးစလောက်တော့မင်းသမီးတွေမမို့တို့အိမ်မှာပဲစုပြီးတော့မှအများကြီးပဲစုပြီးတော့မှလေကြတာလေးကိုမတ်တရားသတိရနေပါတယ်ဟုတ်တယ်တော်တော်လေးတော့ကွာသွားတယ်အရင်တုန်းကတကြံကတော့လေဟိုငယ်ငယ်တုန်းကတော့ကိုယ်တွေမလိုက်ရလဲအမတွေဦးလေးတွေအကိုတွေကတော့ကားတွေနဲ့ထွက်ကြဝင်ကြဆိုတော့ငယ်ငယ်တုန်းကလိုက်ချင်တာပေါ့နော်ကြီးလာတော့ကိုယ်ထွက်လို့ရတဲ့အချိန်ကျတော့လည်းလိုက်တာအခုလွန်ခဲ့တဲ့3-4နှစ်ကဆိုလို့ရှိရင်လည်းအော်တစ်နှစ်တစ်နှစ်ဆိုကားမတိုက်မိပါစေနဲ့ရံမဖြစ်ကြပါစေနဲ့သွေးထွက်သံယိုတွေမဖြစ်ကြပါစေနဲ့အန္တရာယ်တွေကင်းကြပါစေအများရန်ဆုတောင်းပြီးရင်တထိတ်ထိတ်ပေါ့နော်ရံဖြစ်တာတွေအဲ့လိုကားတိုက်တာတွေအဲ့လိုမျိုးတွေမဖြစ်စေချင်အခုကျတော့ဒီနှစ်မှာတော့ရံကုန်မှာအရန်6ကန့်နဲ့မင်းသက်တွေလည်းမတွေ့ဘူးဆိုတော့နည်းနည်းတော့စိတ်ထဲမှာမကောင်းအောင်ဖြစ်မိရဲ့ဟုတ်နှစ်တစ်မှာတော့လူတွေအားလုံးအပူတွေငြိမ်းအေးကြပါစေလို့စိတ်ချမ်းသာကိုကျမနဲ့ရှိကြပါစေလို့ဆုတောင်းပေးပါတယ်စီးပွားရေးတွေလည်းအားလုံးအောင်မြင်ကြပါစေလို့စိတ်ထဲမှာရှိတဲ့အားတွေလည်းဖြစ်ကြပါစေလို့ဆုတောင်းပေးပါတယ်နေ့သက်မှာရှောက်လဲတဲ့လူတွေအတွက်တော့တကြံမှာနေ့တိုင်းအပြင်ထွက်ပြီးမှန်းသက်သွားတဲ့လူတွေအနေနဲ့ကင်းကြပါစေလို့ဆုတောင်းပေးပါတယ်အစကတော့ဟိုသမီးလေးမွေးပြီးတော့ထက်နည်းနည်းဝသွားတာလေးရဲ့ပြီးတော့သမီးเจ้าမနေသေးတော့လေသမီးကိုအရန်ငယ်သေးတော့နှစ်နှစ်သုံးနှစ်ကျတော့လေသမီးလေးကအရန်ဆော့တဲ့အရွယ်ဟိုတနေ့နှစ်တုန်းကကြတော့လေသူ့အမေကတော့ထက်ချက်မခွာကိုကပြုစုချင်နေတာပေါ့နော်အခုချိန်ထိလည်းသူ့ကိုချက်ပြုတ်ပြုစုကျွေးမွေးတော့မှာပဲဒါပေမဲ့အခုကြတော့သူကြောင်းသွားတဲ့အချိန်ဆိုကိုလည်းရှုတင်သွားလို့ရပြီလေအဲသူလည်း6နှစ်ထဲရောက်ပြီဆိုတော့ထက်အလုပ်ပြန်လုပ်ပြီပေါ့နော်ဒါပါပဲဟုတ်ကဲ့ပြိတ်ကတ်ကိုလည်းထက်ရန်လွှမ်းနေပါတယ်လို့ဟုတ်